ဆယ်လီဝေါပရိသတ်များအားလုံးမင်္ဂလာပါဒီကနေ့ဆယ်လီတွေရဲ့တင်ဆက်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီတွေရဲ့တင်ဆက်တွေကိုအမြဲ update ဆောင်းကြည့်ဖို့ဆိုရင်တော့ဆယ်လီဝေါ channel ကို subscribe လုပ်ပြီးအားပေးကြပါအောင်เนาะဆယ်လီဝေါပရိသတ်ကြီးတွေဒီကနေ့တင်ဆက်ပေးမှာကတော့တက်မရော်နေကိုမြူညာစာစာဝဲခန်းနာကိုရှင်လဲနဲ့တူတက်ရောက်ခဲ့ကြတဲ့မင်းသမီးမုံနဲ့ဆူလင်းချိန်တို့အကြောင်းလေးတင်ဆက်ပေးသွားမှာဖြစ်ပါတယ် တရုတ်ဆောင်မုံနဲ့စုလင်းချိန်ကတော့ဇလန်တွဲတွေမှာအတူတူရောက်ဆောင်ခဲ့ပြီးပြည်တဲ့အပိမှု yaxis လာခဲ့ပြီးအောင်မြင်လာတဲ့သူတွေလည်းဖြစ်ပါတယ်။လက်ရှိမှာဖြစ်ပေါ်နေတဲ့လူမှုတော်လှန်ရေးကြီးမှာနှစ်ရောက်လုံဝမပါဝင်ခဲ့တဲ့အပြင်တက်မရုံကွန်ပြူညာသာစာဝဲကိုပါတက်ရောက်ခဲ့တဲ့တရုတ်ဆောင်မုံနဲ့စုလင်းချိန်ကိုပြည်တဲ့တွေကအပြင်းထန်ဝေဖန်နေကြတာလည်းဖြစ်ပါတယ်။တရုတ်ဆောင်မုံနဲ့စုလင်းချိန်ကတက်မရုံနေခါနာတက်ရောက်ခဲ့ပုံကိုအောင်ဖုံးထုတ်ဆိုတဲ့အကောင့်ကနေမျှဝေထားတာပဲဖြစ်ပါတယ်။ ဒီကနေ့ဆယ်လီတွေရဲ့တင်တွေကိုကြည့်ပြီးဆယ်လီရောပြည်သားများအလုံးလေးဂျင်းနေကြနိုင်မယ်လို့မျှော်လင့်ပါတယ်အလုံးကောင်းသောနေ့ရည်ကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝေါချန်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်